ဟုတ်ကြောအွန်လိုင်းမှာပုံလေးတင်နေကြကိုတနေ့တာလှူရှားမှုလေးတွေခါလေးကြတော့လည်းဟိုဟိုရှူတင်ရိုက်ခွဲပုံလေးပေါ့နော်အဲ့လိုမျိုးလေးတင်ပြတာပါဟိုပရိသတ်တွေနေရတော့အများတန်း Messenger မှာဒါမှမဟုတ် group ထဲမှာဟိုဒါမှမဟုတ်လဲ comment တွေမှာလို့စကားပြောပြတဲ့ဟုတ်အာပရိသတ်တွေကတော့ကျော်ကိုဘာကလေးပဲရိုက်ရိုက်သူတို့ကအများတန်းအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်တို့ comment တွေမှာဆိုများတာပဲတော်တော် comment များတယ်ပေါ့နော်ချော့ပြီး comment ကိုပိတ်ထားလေးမရှိဘူးဟိုတစ်ခါကြလဲဟိုပေါ့နော်အဲ့လိုမျိုးဟိုရိုင်းဆိုင်တဲ့ comment တွေပါလေရှိတယ်အဲ့လိုမျိုးကြရင်တော့ delete လုပ်လိုက်တယ်ဒါပေမဲ့ချော့တောင်းတော့ဟိုပိတ်ထားတာမပိတ်ထားဘူးဘယ်တော့မှသူများတွေကပြောတယ်ပိတ်ထားလိုက်ပါလားတဲ့မပိတ်ဘူးလို့တသက်ထားတာပေါ့နော်ကိုဝေဖန်တာပဲဖြစ်ဖြစ်ဟိုသိရတာပေါ့အဲ့တော့ချော့ပရိသတ်တွေအားပေးတဲ့ပရိသတ်တွေကတော့များပါတယ်အဲ့ပရိသတ်တွေကြတော့လဲကို like လေးသူတို့ရေးလိုက်တဲ့ comment လေးတကြောင်ကို like ပြန်လုပ်လိုက်တာပဲဖြစ်ဖြစ်အသေးလေးပေးလိုက်တာပဲဖြစ်သူတို့ကဝမ်းသာနဲ့ comment ပြန်ပေးတာပဲဖြစ်ဖြစ်ပေါ့လေအဲ့ဒါလေးတွေကကိုတော်လည်း PT ဖြစ်တာပေါ့ဟုတ်ဟာချော့မချေတတ်ပါဘူးမချေတတ်ပုံပေါ်လို့လား